ပရိသတ်တွေကဟိုလိုမျိုးကွန်တက်ကလေဟိုလိုမျိုးဒီစင်ပေါ်ရောက်လို့ရှိရင်ဘာပြောမယ်ဆိုပြီးတော့မစဉ်းစားထားဘူးအဲ့လိုစင်ပေါ်ရောက်တော့မှအဲ့လိုမျိုးကိုမှုပိုင်ဘာလို့ပြောတာဆိုတော့အဲ့လိုမျိုးမောင်ချွာနဲ့ပေါက်ခဲ့ရလေပြောတာရှိတယ်ပရိသတ်တွေလည်းအဲ့လိုကြည့်ပြီးတော့တို့လည်းချစ်ကြတယ်တချို့ကကြောက်တယ်ညိုညင်တာလေးတွေ့ရပါတော့ဒါပေမဲ့အဲ့လိုမျိုးလေမောင်ချွာတပွဲတွေ့ရရှ
ှိတယ်အဲဘယ်မှာအနည်းဆုံးတော့9ရောက်ရှိတယ်ဗောနော်အဲ့ဆိုရှင်네တော့ရှင်မချိုးတို့အထီးမကြံရအောင်မပြင်းရအောင်ဗောနော်မချိုးအဲ့ type မကွေးဆိုလဲမကွေးမချိုးမကွေးရောက်တာ ਨੇ သူတို့ရာကြိုကြရဆိုတော့အဲ့လိုမချိုးကအဲ့လိုမျိုးဘာလဲလူနေဗောနော်သွားဆိုရှင်အဲ့ကြံသူတို့ရာအဖော်လိုက်လို့ပေးတယ်ဆိုတော့အဲသူတို့လေးတွေကျေးဇူးတွေလည်းအများကြီးရှိတယ်ဗောနော်မချိုးဆိုရတဲ့ပွဲရာ ਨੇ ညနေတိုင်းများတယ်ဆိုတော့သူတို့လိုက်ဆောင်ရှောက်ပေးတယ်ဟာအဲ့လိုမျိုးဆိုမချိုးကအဲကျေးဇူးများတယ်ဗောတို့ခုဆို2နှစ်ရှိနေပြီဟုတ်ကဲ့ဟုတ်အော်နေပြည်သက်တွေကိုအမပြောလို့ပဲတွေ့ရခဲဆိုပေမဲ့တို့တွေကရန်ကုန်လာကြတာများတယ်လောင်းလာကြရလားတွေ့ရဆိုတော့ဟိုတို့တွေနေအခုဆိုရှင်မတို့မိသားစုတွေဖြစ်နေပြီအဲတို့နေတင်းရင်တင်းနည်းဖြစ်ရလဲအယံဝတ်တာဘာဆိုတော့တို့တွေနေကလိုမျိုး fans နဲ့ idol မဟုတ်ပဲတကယ်ကြီးလို့ပဲမတို့ကပေါင်းသဆက်ဆံတာဆိုတော့တို့ဆိုရှင်လည်းနေ pressure မရှိဘူးဗောနော relax ဖြစ်တယ်မတို့လည်း relax ဖြစ်တာပဲကြိုက်တယ်ဆိုတော့အဲတို့လေးတွေအတွက်လည်းအဆင်ပြေတယ်အိမ်မတို့ကတို့ရန်ကုန်လိုက်ဆိုရင်မတို့ကအိမ်ကိုခေါ်တယ်အဲအိမ်မှာ twin ကြွေးတယ်မဟုတ်စားအဲ့လိုမျိုးဗောနော်အဲ့လိုမျိုးလေးရှိတယ်ဟုတ်ကဲ့ fellow message ကတို့ကကြွတော့မတို့ဝေဖန်တာမူဗန်ဆရာရှင်းဝေဖန်လိုက်တယ်ပြောသူတို့ဂုံယူဆရာရှင်းသူဂုံယူလိုက်တယ်ဆိုတော့သူကအဲ့လိုမျိုးကိုလမ်းမမရအောင်တွန်းပို့တဲ့သူပေါ့နော်လမ်းမရဝဲသူတို့ကတွန်းပို့ပေးရဆိုတော့ဒါသူတို့ရဲ့ကျေးဇူးရှင်လည်းဖြစ်တယ်တကယ်ကျေးဇူးရှင်လည်းဖြစ်တယ်အခုလိုမျိုးမိသားစုတွေလိုခင်မင်သွားတဲ့အတွက်လည်းမောင်ချွာရမ်းဝတ်တာပါတယ်ဟုတ်ကဲ့အခုလိုမျိုးမောင်ချိုးအပေးကြတယ်ပြည်သက်ကြီးများအားလုံးရောအခုကြည့်နေတဲ့ပြည်သက်ကြီးများအားလုံးရောမောင်ချိုးအပေးတဲ့အတွက်ကျေးဇူးတင်ပါတယ်မောင်ချိုးဆက်လက်ပြီးကြိုးစားပါအောင်မောင်ချိုးတိခိုက်ပြီးစောင့်ဆိုင်ပြပါအောင်လို့ပြောချင်ပါတယ်